အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Transporter Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ Europa League Final ကိုတက်ရောက်သွားပြီဖြစ်တဲ့ Manchester United အသင်းနဲ့ Tottenham Hotspur အသင်းတို့ရဲ့ Europa League သမိုင်းတစ်လျှောက်မှတ်တမ်းတချို့ကိုရှာဖွေတွေ့ရှိသလောက်ဖော်ပြပေးသွားမှာပဲဖြစ်ပါတယ်ကဲဒါဆိုကျွန်တော်နဲ့အတူကြည့်လိုက်ကြအောင်ခင်ဗျာ Manchester United အသင်းဟာ Europa League သမိုင်းတစ်လျှောက်2016-17ရာသီမှာချန်ပီယံဖြစ်ခဲ့ပြီးတော့နီးပြဂျိုဆေမော်ရင်ဟိုလက်ထက်မှာ Ajax Amsterdam အသင်းကို 2-0 ဆိုတဲ့ရလဒ်နဲ့အနိုင်ရရှိကချန်ပီယံဖြစ်ခဲ့ပူပါတယ်2020-2021ရာသီမှာတော့ Villarreal အသင်းနဲ့ Final မှာတွေ့ဆုံခဲ့ပြီးတော့တကိုးစီတေးရကြက Penalty မှာ10-12နဲ့ရှုံးနိမ့်ခဲ့ပြီးဒုတိယနေရာကိုရရှိခဲ့ပူပါတယ်လက်ရှိ2024-2025ရာသီမှာတော့နီးပြ Ruben Amorim လက်ထက်မှာ Semi Final မှာ Athletic Bilbao အသင်းကိုနှစ်ကြော့ပေါင်း9-9ဖြင့်အနိုင်ရရှိက Final သို့တက်ရောက်ခဲ့ပြီးတော့ Tottenham Hotspur အသင်းနဲ့တွေ့ဆုံအောင်မှာပဲဖြစ်ပါတယ်မန်ယူအသင်း Europa League ကိုပထမအဆုံးပါဝင်ရှင်ပြိုင်ခဲ့တဲ့ခုနှစ်ကတော့1986-89ရာသီဖြစ်ပါတယ်။လက်ရှိ Manchester United အသင်းရဲ့ Europa League မှာအဓိကဂိုးသွင်းတဲ့ကစားသမားတွေကတော့ Bruno Fernandes, Casemiro, Mason Mount, Hojlund စတဲ့ကစားသမားတွေပဲဖြစ်ပါတယ်။ Manchester United အသင်းရဲ့အခြားသောအောင်မြင်မှုတွေကတော့ UEFA Champions League ကို3ချိန်1968ခုနှစ်68ခုနှစ်1998ခုနှစ်99ခုနှစ်2009ခုနှစ်2008ခုနှစ်စတဲ့ရာသီတွေမှာ3ချိန်တိရရှိခဲ့ပူပါတယ်။ UEFA Cup winner ကိုလည်း1990 1991ခုနှစ်မှာတစ်ချိန်ရရှိခဲ့ပူပါတယ်။ UEFA Super Cup ကိုလည်း1991ခုနှစ်မှာတစ်ချိန်ရရှိခဲ့ပူပါတယ်။ FIFA Club World Cup winner ကိုလည်း2008ခုနှစ်မှာတစ်ချိန်ရရှိခဲ့ပူပါတယ်။ Intercontinental Cup ကိုလည်း1999ခုနှစ်မှာတစ်ချိန်ရရှိခဲ့ပူပါတယ်။လက်ရှိ Europa League Final မှာတော့ Tottenham Hotspur အသင်းနဲ့တွေ့ဆုံနေပြီးတော့မန်ယူအသင်းကပဲအနိုင်ယူသွားနိုင်မလားဆိုတာကတော့စောင့်ကြည့်ရပါဦးမယ်ခင်ဗျာ Tottenham Hotspur အသင်းဟာ UEFA Europa League ကိုချန်ပီယံ2ကြိမ်တိတိဖြစ်ခဲ့ပူပါတယ်ရရှိခဲ့တဲ့ခုနှစ်တွေကတော့1981ခုနှစ်82ခုနှစ်ရာသီမှာ Wolverhampton အသင်းကိုနှစ်ကြော့ပေါင်း3-2ဖြင့်အနိုင်ရကချန်ပီယံဖြစ်ခဲ့ပူပါတယ်1983ခုနှစ်84ခုနှစ်ရာသီမှာတော့ Anderlecht အသင်းကိုတေရလက်ထွက်ပေါ်ခဲ့ပြီးတော့ Penalty မှာ4-3ဆိုတဲ့ရလဒ်နဲ့အနိုင်ရရှိပြီးပိုဆွဲခဲ့ပူပါတယ် Tottenham Hotspur အသင်းရဲ့ Europa League သမိုင်းတစ်လျှောက်မှတ်တမ်းတွေကတော့2012ခုနှစ်73ခုနှစ်ရာသီမှာတော့ Quarter Final အဆင့်ထိတက်ရောက်နိုင်ခဲ့ပြီးတော့12ပွဲကစား4ပွဲနိုင်9ပွဲတည်တပွဲရှုံးနေခဲ့ပြီးတော့ထွက်ခဲ့ရပါတယ်2013ခုနှစ်2014ခုနှစ်ရာသီမှာတော့16သင်းအဆင့်မှာ12ပွဲကစား9ပွဲနိုင်တပွဲတည်2ပွဲရှုံးပြီးတော့ပြိုင်ပွဲကနေထွက်ခဲ့ရပူပါတယ်2014ခုနှစ်2015ရာသီမှာတော့32သင်းအဆင့်မှာပဲ10ပွဲကစား9ပွဲနိုင်3ပွဲတည်2ပွဲရှုံးပြီးတော့ထွက်ခဲ့ရပါတယ်2015-2016ရာသီမှာတော့16သင်းအဆင့်ထိတက်ရောက်ခဲ့ပြီးတော့10ပွဲကစား9ပွဲနိုင်2ပွဲတည်3ပွဲရှုံးနဲ့ပြိုင်ပွဲရထွက်ခဲ့ရပါတယ်2016-17ရာသီမှာတော့32သင်းအဆင့်မှာပဲ2ပွဲကစား1ပွဲတည်1ပွဲရှုံးနဲ့ပြိုင်ပွဲရထွက်ခဲ့ရပူပါတယ်2020-21ရာသီမှာတော့16သင်းအဆင့်မှာ73ပွဲကစား10ပွဲနိုင်1ပွဲတည်2ပွဲရှုံးခဲ့ပါတယ်လက်ရှိ2024-2025ရာသီမှာတော့ Final အဆင့်ကိုတက်ရောက်နိုင်ခဲ့ပြီးတော့73ပွဲကစား10ပွဲနိုင်တပွဲတည်2ပွဲရှုံးဆိုတဲ့ရလဒ်ကိုထွက်ပေါ်ထားခဲ့ပါတယ်။ဒါဟာ1984ခုနှစ်နောက်ပိုင်းပထမဦးဆုံး Final သို့ပြန်လည်တက်ရောက်နိုင်ခဲ့ခြင်းလည်းဖြစ်ပါတယ်။လက်ရှိနီးပြပါစတာကိုဂရုလက်ထက်မှာ Manchester United အသင်းနဲ့ Final မှာတွေ့ဆုံနေခဲ့ပြီးစပါးအသင်းကအနိုင်ရရှိသွားနိုင်မလားဆိုတာစောင့်ကြည့်ရပါမယ်။ဒါကတော့ Europa League Final ကိုတက်ရောက်သွားပြီဖြစ်တဲ့ Manchester United အသင်းနဲ့စပါးအသင်းတို့ရဲ့ Europa League သမိုင်းတစ်လျှောက်မှတ်တမ်းလေးတွေကိုရှာဖွေတွေ့ရှိသလောက်ဖော်ပြပေးသွားတာပဲဖြစ်ပါတယ်ခင်ဗျာ။မိတ်ဆွေတို့ရောဘယ်အသင်းရဲ့ပရိသတ်တွေလဲManchester United အသင်းကို Europa League Champion ဖြစ်စေချင်လားစပါးအသင်းကို Champion ဖြစ်စေချင်လားကောမန့်မှာမှတ်ချက်လေးရေးပေးသွားခဲ့ကြပါဦးအဆုံးထိကြည့်ရှုပေးလို့အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ Transporter Channel လေးကိုလည်း Like and Subscribe ပြုလုပ်ပေးခြင်းဖြင့်ကူညီအားပေးလို့ရပါတယ်ခင်ဗျာ